chào cú sẽ toa mà đã lâu à mà cao ba mimi ga sa ca quê ba giờ lâu nè khao nem nhé na say ye ho el we mà let go nhẹ nhẹ ta ba cô cú sẽ toa mà đã lâu à mà cao ba cô bên này thinh hạt ghê chào xia à ha à let's say ba alo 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 let's say ba. Good evening and welcome to Thai PBS World COVID-19 News Update Special Burmese Edition with me, Audrey Tang Mi Sang. And today I am with... Hello, my name is Lava. My name is Yin Mun Chu. My name is Dini Live Session Lima. Presenter of Dini Bawin Gama. So what you have just heard for the non-Burmese speaking is the songs very popular, right? Yeah, indeed, yeah, in sure, in Yangon. Yeah, what is the songs about? What is the songs about? Songs about for the to make awareness mm-hmm. for the people and yes. also to like notice some, like very sandals, yeah, like to prevent to disease, wash hands to and wash all hands. Stuff. To wear masks, yeah. To do social distancing. So the name is Go Away Corona. Go away, yeah. Yeah, can you sing some part? Teach me something, please. Okay. Let cô giáo phụ sẽ toa mà đã lâu hoa cao mà mimi ga sa ca quê ba. Wow, it's very interesting indeed. I'm definitely going to learn how to sing it and then like, you know, sing to all my Myanmar friends. Yes, definitely. For those of you who are watching this show for the first time, it's our special editions to keep our Myanmar friends in Thailand and also the foreigners to be informed regarding the COVID-19 updates. So the program will be mainly communicated in Burmese with a little bit of English translation from my part and for those who don't speak Burmese. So today we're starting off, Yimon and Frank, we're starting off with the daily COVID cases updates. As Thailand's Center for COVID-19 Situation Administration today reported 155 new cases. According to the CCSA, 134 of the 155 new cases reported are locally acquired involving Thais, 11 foreign migrant workers, and 10 arrivals from abroad in state quarantine. Cumulative infections are 6,440, with 4,184 recoveries, and one more death, bringing the death toll to 61. And our friend here, Yimon, will be updating in Burmese. Okay, ပါရှင်အခုပထမဆုံးအနေနဲ့ထိုင်းနိုင်ငံဗဟိုကိုဗစ်ထိန်းချုပ်ရေးဌာနကနေပြီးတော့ထုတ်ပြန်ထားတဲ့ကိုဗစ်သတင်းများကိုစတင်ကြေညာပေးပါမယ်။အာဒီနေ့နောက်ဆုံးရသတင်းများအရဆိုရင်တော့ဒီကိုဗစ် -19 ရောဂါပိုးကူးစက်ခံရတဲ့လူနာအသစ်155ယောက်ရှိခဲ့ပါတယ်။အဲ့ဒီ155ယောက်ထဲမှာ134ယောက်ကတော့ပြည်တွင်းကူးစက်မှုဖြစ်ပြီးတော့ထိုင်းလူမျိုးများအဓိကပါဝင်နေပါတယ်ပေါ့နော်။ပြီးတော့17ယောက်ကတော့ဒီနိုင်ငံခြားလာရောက်တဲ့ဒီပြောင်းရွှေ့လုပ်သမားတွေဖြစ်ပြီးတော့ကျန်တဲ့10ယောက်ကတော့ဒီ state quarantine ကနေပြီးတော့quarantine ဝင်နေတဲ့သူတွေဖြစ်ပါတယ်ပေါ့နော်။အဲအကြောင်းမလို့အခုချိန်မှာဆိုရင်ထိုင်းနိုင်ငံမှာစစ်စုပေါင်းရောဂါပိုးစက္ကန့်ရသူ6440ရှိသွားပြီးတော့အဲ့ဒီနှစ်မှာမှလူနာ4184ယောက်ကတော့ပြန်လည်ကျန်းမာလာပြီးဖြစ်ပါတယ်။အဲဒီနေ့မနက်ထိဆိုရင်တော့သေဆုံးသူ1ယောက်ရှိခဲ့ပါတယ်။အဲဒါကြောင့်ဒီနေ့ချိန်ထိသေဆုံးသူစုစုပေါင်းကတော့61ယောက်ဖြစ်သွားပြီးဖြစ်ပါတယ်ရှင်။Okay, Yimond. We're moving on to the next news, which is like Thailand Center for COVID-19 Situation Administration today warned that if the infections are not effectively contained by the middle of January, Yimond and Frank, yeah. With the full cooperation from the public, Thailand may see an explosion of the cases to about 18
18,000 new cases each day. The spokesman, Dr. Tuisin, warned today that the next 7 days will be very crucial because, you know, the New Year's is coming up and it's a crucial time because it will be the time that we determine whether Thailand needs to be more stringent lockdown restriction or not, whether the lockdown to be imposed or not. So we have to wait and see this crucial New Year time. ဟုတ်ကဲ့ပါရှင်အခုဆက်လက်ပြီးတော့ထိုင်းနိုင်ငံကိုဗစ်ဗဟိုထိန်းချုပ်ရေးအဖွဲ့ကနေပြီးတော့ဒီခန့်မှန်းထားတဲ့သတင်းအရဆိုရင်တော့ဒီလာမယ့်အရှိလာမှာဒီနေ့ကိုဒီနေ့တနေ့ကိုပေါ့နော်ကိုဗစ် -19 ရောဂါပိုးကူးစစ်ခံရသူ 18,000 အထိရှိနိုင်တယ်လို့လည်းဒီခန့်မှန်းချက်တွေထွက်ရှိထားပါတယ်ပေါ့နော်ဒီဗဟိုကိုဗစ်ထိန်းချုပ်ရေးဌာနရဲ့ပြောရေးဆိုခွင့်ရှိသူဒေါက်တာသဝီစင်ဝိစနုယိုထင်းရဲ့သတိပေးချက်အရဆိုရင်တော့အခုလာမယ့်နောက်ထပ်9ရက်တပတ်အတော်တွင်းရတော့ပေါ့နော်ဒီအရန်ကိုအရေးကြီးတဲ့အချိန်ဖြစ်မယ်လို့လည်းသတိပေးထားပါတယ်အဲ့ဒါကြောင့်မလို့ဒီတင်းကျပ်တဲ့down ဒီကန့်သက်တွေကိုပေါ့နော်ဒီထားရှိတင်လားဆိုတော့ကိုလည်းစတင်ဆွေးနွေးနေပြီဖြစ်ပါတယ်အခုချိန်မှာဆိုရင်ဒီဇင်ဘာ24ရက်ကနေ26ရက်နေ့အထိမှာဒီ COVID-19 ရောဂါပိုးကူးစစ်ခံရတဲ့ဖြစ်ပွားတဲ့ဒီပြည်နယ်ပေါင်းက38ပြည်နယ်ကနေပြီးတော့45ပြည်နယ်အထိကိုရှိလာခဲ့ပြီဖြစ်ပါတယ်အဲ့ဒါကြောင့်မလို့ဒီ COVID ဗဟိုထိန်းချုပ်ရေးဌာနကနေဒီခန့်မှန်းချက်3ခုကိုလည်းထုတ်ပြန်ထားပါတယ်ပေါ့နော်ဒီပထမဦးဆုံးတစ်ခုအနေနဲ့ကတော့ဒီရောဂါပိုးပေါ့နော်မပြန့်ပွားအောင်ထိန်းချုပ်မှုတွေကိုတက်တက်မတ်မတ်မလုပ်ဘူးဆိုရင်တနေ့တနေ့ကိုဒီယောဂပိုးကူးစက်ခံရသူ 12,000 ကနေပြီးတော့ 18,000 လောက်အထိကိုရှိနိုင်တယ်လို့သတိပေးထားပါတယ်ဒုတိယခမန်းချက်အနေနဲ့ကတော့ဒီကန့်သတ်မှုတွေကိုအတိုင်းအတာတစ်ခုထိဒီတင့်တော်မှန်ကန်စွာလုပ်မယ်ဆိုရင်တော့ဒီလာမယ့်အရှိလလလဲလောက်အထိကိုပဲဒီကူးစက်သူခံကူးစက်ခံရသူ 4,000 လောက်အထိတနေ့တနေ့ကိုရှိနိုင်တယ်လို့ပြောထားပါတယ်နောက်ဆုံးအနေနဲ့ကဆိုရင်တော့ဒီလော့ခ်ဒေါင်းချမှုတွေအကန့်အသတ်တွေကိုတင်းတင်းကြပ်ကြပ်လှုပ်ဆောင်မယ်ဆိုရင်တော့အရှိလာမယ့်လမှာယောဂပုပ္ပုစခံရတို့တနေ့ကို1,000ထက်ရော့နေနိုင်တယ်လို့လည်းခမန်းကြီးများဖြတ်ရှိထားပါတယ်ရှင်ဟုတ်ကျေးဇူးပါwe moving on to the next important news for Bangkok and as well as those who might be thinking about New Year in Bangkok the Bangkok Metropolitan Administration or BMA has ordered the closure of horse race tracks cockfighting and fish fighting rings as well as the entertainment venues until January the 4th as the COVID-19 infection spread to at least 43 provinces. Entertainment venues facing closure include those serving food and beverages, offer music or karaoke, or allow their waitresses to sit or dance with the customers.ဟုတ်ကဲ့ပါရှင်အခုဆက်လက်ပြီးတော့ဘန်ကောက်နဲ့ချင်းမိုင်ခရိုင်နေမှာအကန့်အသတ်တွေလှုပ်ထားတဲ့အကြောင်းကိုဆက်လက်တင်ပြကြပါမယ်။ဘန်ကောက်ရဲ့မြို့ပြအုပ်ချုပ်ရေးမှူးယုံကသတင်းများအရဆိုရင်တော့ January 4ရက်နေ့အထိဒီအခု January 4ရက်နေ့အထိကန့်သတ်မှုတွေပြစ်လုထားပါတယ်။ဘာဖြစ်လဲဆိုတော့အခုချိန်မှာထိုင်းနိုင်ငံမှာဒီပြည်နယ်ခရိုင်ပေါင်း43ခုအထိကိုယောဂအနည်းဆုံးပြန့်နှံ့နေပြီဖြစ်ပါတယ်ပေါ့နော်။အဲ့ဒါကြောင့်မလို့အခုဘန်ကောက်မြို့မှာဆိုရင်ဒီအစားအစာကိုပေါ့နော်ဒီဆိုင်မှာထိုင်ပြီးစားရတဲ့စားတောက်ဆိုင်တွေဘားတွေနောက်တစ်ခါကာရာအိုကေသွားဆိုလို့ရတဲ့နေရာတွေလူအများစုယုံပြီးရှိနေလောက်တဲ့နေရာတွေအကုန်လုံးကိုဒီပိတ်သိမ်းဖို့ January 4ရက်နေ့အထိပိတ်သိမ်းဖို့ကိုလည်းအမိတ်အာဏာချမှတ်ထားပါတယ်ပေါ့နော်။ပြီးတော့ဒီမြို့တော်ခမ်းမရဲ့ပြောရေးဆိုခွင့်ရှိသူMr. Ponsakon Kwamean ကတင်းလာနေရပြောကြတဲ့အရာဆိုရင်တော့ဒီလိုမျိုးကန့်သတ်ချက်တွေလောက်ထားတာကအရန်ကိုအရေးကြီးတယ်ယောဂါကိုထိန်းချုပ်နိုင်ဖို့အတွက်ကိုအလွန်တရာမှအရေးကြီးတယ်ပေါ့နော်ဒီတစ်ဖက်ကနေလေဒီလိုမျိုးထိန်းချုပ်မှုတွေကနိုင်ငံရဲ့စီးပွားရေးနဲ့လူထုစီးပွားရေးကိုပေါ့နော်ဒီတက်ရောက်မှုအများကြီးမရိုက်ခတ်စေဖို့အတွက်လည်းအထူးသတိထားဆောင်ရွက်ဖို့ကိုလည်းအကြံပေးစကားပြောကြားထားပါတယ်ပဲတဖန်ဒီချင်းမာရဲ့ဒီမြောက်ပိုင်းခရိုင်မှာဆိုရင်လေအတွာလာကန့်သတ်မှုတွေကိုပြုလုပ်လျက်ရှိပါတယ်ဒီချင်းမိုင်မှာနေထိုင်ကြတဲ့သူတွေအနေနဲ့သူတို့ရဲ့နေရက်လိပ်စာတွေကိုအဓိက register လုပ်တာမျိုးပြီးတော့မိမိသွားချင်တဲ့နေရာတွေရှိရင်လည်းဟိုတက်ဆိုင်ရအကြီးကဲတွေကိုအကြောင်းကြားတာမျိုးလုပ်ဖို့လည်းဒီအကြံပေးမှုတွေရှိပါတယ်ပေါ့နော်လက်ရှိလည်းလုံဆောင်လျက်ရှိပါတယ်အဲ့ဒီအပြင်ကိုအခုစမှုစခွန်နဲ့ Rayon ဒေသမှာရှိတဲ့ပြည်သူတွေနောက်တစ်ခါအဲ့ဒီဒေသကလာရောက်ကြတဲ့ဒီခရီးသွားဧည့်သည်တွေအနေနဲ့လည်းဒီ COVID ရောဂါပိုးရှိမရှိစစ်ဆေးမှုခံယူဖို့ရဲ့နောက်တစ်ခါ14ရက် quarantine ဝင်ဖို့ရဲ့စတဲ့ဒီအကန့်အသတ်ချက်တွေစီးပင်းစီကန်းတွေကိုလည်းထုတ်လုပ်ပြီးတော့ဆောင်ရွက်လျက်ရှိပါတယ်ရှင်Okay, so we're moving on to the Interior Ministry is seeking the cabinet's approval to allow up to
a million illegal migrant workers from Cambodia, Laos, and Myanmar to register for legal employment in its bid to contain the spread of the COVID-19 virus. The ministry is expected to ask for the cabinet's approval at a weekly meeting later today. If the cabinet approves the plan, the ministry would invoke Section 17 of the Immigration Act to make the registration of illegal migrant workers possible. So according to the expert estimates, there are about 2.3 to 2.5 million legal migrant workers in Thailand, while up to a million more are believed to be living and working illegally in the country. ဟုတ်ကဲ့ပါရှင်အခုဆက်လက်ပြီးတော့ဒီထိုင်းနိုင်ငံမှာရှိနေတဲ့ဒီတရားမဝင်ပေါ့နော်ရွှေပြောင်းအလုသမားတွေအတွက်တရားဝင်အလုသမားများဖြစ်ဖို့အတွက်ကိုဒီဝင်ကြီးများအစည်းအရုံးကနေပြီးတော့စဉ်းစားဖို့ရှိနေတယ်ဆိုတော့အကြောင်းအရာကိုဆက်လက်တင်ပြချင်ပါတယ်ဒီမြန်မာနိုင်ငံဒီထိုင်းနိုင်ငံမှာရှိတဲ့ကမ္ဘောဒီးယားလာအိုမြန်မာစတဲ့ဒီတရားမဝင်အလုသားပေါင်းတသန်းလောက်အထီကိုတရားဝင်အလုများပေးအပ်ဖို့အတွက်ကိုဒီဝင်ကြီးများရုံးကစဉ်းစားနေပါတယ်ရှင်အဲ့ဒီကိစ္စနဲ့ပတ်သက်ပြီးတော့အခုဒီအင်ကာနေနောက်ပိုင်းမှာဒီအပတ်စဉ်အစည်းအဝေးများကျင်းပသွားဖို့အစီအစဉ်တွေလည်းရှိပါတယ်အခုလက်ရှိထိုင်းနိုင်ငံမှာဆိုရင်တရားဒီလုတ်ရွှေပြောင်းလုတ်သားပေါ့နော်2.3သန်းကနေပြီးတော့2.5သန်းချားထိကိုရှိနေပါတယ်အဲ့ဒီအပြင်နောက်ထပ်တသန်းလောက်ထိကလည်းဟိုဒီနိုင်ငံမှာရှိနေလေအောင်မယ်လို့ယုံကြည်ရပါတယ်ရှင်အဲ့ကြောင့်မလို့ဒီလူတွေဒီတရားဝင်အလုတ်လုံနိုင်ဖို့အတွက်ကိုလည်းဒီအစီယုံရဲ့ပေါ့နော်အစီယုံရဲ့ဒီဟိုဆုံးဖြတ်ချက်ကိုစောင့်နေရပဲဖြစ်ပါတယ်အဲ့တော့ဒီနေ့မတိုင်ခင်အထိထိုင်းနိုင်ငံကိုဝင်ရောက်လာခဲ့ကြတဲ့ကမ္ဘောဒီးယားလူမျိုးလာအိုနဲ့မြန်မာလူမျိုးအတွက်တော့ဒီအမေဒီဘယ်နော်ဒီဆုံးဖြတ်ချက်ကအကျုံးဝင်မှာဖြစ်ပါတယ်တကယ်လို့ဒီနေ့နောက်ပိုင်းမှာဒီဝင်လာတဲ့ဒီရွှေပြောင်းအလုသမားတွေအတွက်ဆိုရင်တော့ဒီဆုံးဖြတ်ချက်ကအကျုံးဝင်မှာမဟုတ်သေးပါဘူးရှင်တကယ်လို့နောက်ထပ်အသစ် register လုပ်တဲ့ဒီရွှေပြောင်းလုသားများအလုမရသေးတဲ့ရွှေပြောင်းလုသားများအတွက်လည်းအစိုးရအနေနဲ့အလုကန်ရှာဖွေပေးတာမျိုးအစီအစဉ်လေးအလုဖို့ရှိတယ်လို့လည်းပြောကြားထားပါတယ်ရှင်Okay, ba. So, Jesus, my dear, my dear. So, on the line with us, we will hear more from Dr. Yan Win Peel, Technical and M&E, in charge for Global Fund Project Migrants Components in regards to about the medical supplies and, yes. and in regards to their support to the migrant workers. Mingla ba shin? Siya, mingla ba shin? Mingla ba shin. Okay. Okay, ba siya. Who...ဘောနော်ညီမအလုပ်သမားတွေနဲ့ဘောနော်ဘယ်လိုမျိုးကျန်းမာရေးစောင့်ရှောက်မှုတွေလိုအပ်နေတယ်လဲမသိခင်ဗျအဲကိုဗစ်နဲ့ပတ်သက်ပြီးရောလားဗျဟုတ်ကဲ့ဟုတ်ကိုဗစ်နဲ့ပတ်သက်ပြီးတော့လေခင်ဗျဟုတ်အဲကိုဗစ်နဲ့ပတ်သက်ပြီးပြောမယ်ဆိုရင်ကျွန်တော်ကနှစ်အုပ်စုဖွဲ့ပြောလို့ရတယ်တအုပ်စုကကျွန်တော်ကထိုင်းနိုင်ငံမှာရှိတယ်ကျန်းမာရေးအမှန်ငယ်ရှိတယ်ပြည်ပြောင်းလုပ်သမားတွေအဲကျမ်းမရအမကခင်ရှိရွှေပြောင်းတို့ကမှာတို့မဟုတ်ပကံဆိုင်ငုံတို့ခေါ်တဲ့တမှုခုလိုရေးကပြားရှိရွှေပြောင်းတို့ကမှာတို့တို့တက်တော့ပြိပြီးတော့သိုးရင်ဘူပန်တံမလို့ပြဘာဖြစ်လို့တော့တို့တို့ကခံစားခွင့်နေရာအကုန်ရှိပြီးသားဒါပေမဲ့ဆက်တဲ့အုပ်စုကဘာမှစာအစာလည်းမရှိဘူးအထောက်အထားမရှိဘူးတချို့ကရှိတော်လဲသက်တမ်းကုန်သွားပြီဆက်သုံးလို့မရတော့အဲ့လိုတွေတက်တော့နည်းနည်းအခက်ခဲရှိတယ်ပဲအစိုးရထောက်ပံ့မှုတွေပြောဒီအရက်ဖက်အဖွဲ့စီရထောက်ပံ့မှုအများကြီးလိုလိမ့်မယ်ဟုတ်ကဲ့အော်ဟုတ်ကဲ့ခင်ဗျာဟုတ်အခုတော့ပေါ့ဆရာဒီထိုင်းဆိုရအနေနဲ့ပေါ့ဒီညီမဆိုရနဲ့ဘယ်လိုမျိုးပူးပေါင်းဆောင်ရွက်မှုတွေရောရှိတယ်မသိခင်ဗျာလောလောဆယ်ပါဗျာအဲ့ဒါလေးသိပြီးတော့ကျွန်တော်ရှင်းလင်းပြသရင်ဘူဝါဒတော့ကျွန်တော်မတွေ့ရဘူးဘာလို့လဲဆိုတော့သိရတဲ့အမြောင်းအိမ်မှာလည်းသူ့ရဲ့ဒေါကပမာဏတော့နည်းနည်းခင်းချုပ်နေတဲ့အခြေအနေမျိုးအော်ဒါလို့ဆိုတော့ဒီကနေ့တကယ်အပီစင်တာဆိုရဲစမှုစာတော့မှာတော့ဒီထိုင်းအစိုးရကျန်းမာရေးဌာနရဲ့ဒီကောင်ကတက်နေမှာထိန်းချုပ်နေတယ်เนาะဒီနေရာကိုလောက်တောင်းလို့ပြီးတော့ဒါပေမဲ့စစချင်းခုပေါ်နည်းနည်းစိုးရင်ကြာခုကြည့်အောင်ဟိုဘယ်လိုမျိုးနေရာထိုင်းကင်းတွေစီစဉ်ပေးလဲစားစရာအတွက်ကတော့ကျွန်တော်တို့ထိုင်းချက်ချင်းတွေကနေပြီးထောက်ပံ့ပေးလို့ကျွန်တော်တို့မြင်ရတယ်ဟုတ်ကဲ့ခင်ဗျာဟုတ်ဆိုတော့နေ့စဉ်အသုံးဆောင်နေပြီးတော့ပိုးရှိရတဲ့လူနဲ့ပိုးမရှိရတဲ့လူတွေဘယ်လိုဖွဲ့ခြားနေထိုင်ကြလဲဒါညီတော့ကျွန်တော်ရှင်းလင်းပြသွားရဲဟုတ်တယ်ချက်လည်းသိမရအောင်ဖြစ်ခဲ့ဟုတ်ကဲ့ခင်ဗျာဟုတ်ဆရာအနေနဲ့ရောပေါ့နော်ဒီညီမဆိုညီမအလုပ်သမားတွေကိုဘယ်လိုများအကြံဉာဏ်တွေများပေးချင်ပါလဲခင်ဗျာအဲကျွန်တော်အနေနဲ့ပြောချင်တာအဓိကသုံးချက်ပြပါဘာလို့လဲထိုင်းနိုင်ငံမှာရွှေပြောင်းလုပ်သမားကြီးကအတန်းနဲ့ကြီးကြီးရဲ့3,000ကနေ4,000ကျော်လောက်ရှိတယ်အဲအဲဒီမှာမှဟိုကျွန်တော်သိတော့ဆိုရင်တော့3,000ကျော်လောက်ပဲကျန်းမာရေးအမကန်ရှိကြတာဟုတ်ကဲ့ဒီလိုများရှိကြအောင်ဗီဇာရောရှိတယ်အမေကျွန်မအမကတမရှိကြအဲ့တော့ရွှေပြောင်းလုပ်သမားကြီးက
anh nuôi người này tụi nhỏ nhỏ bên này thành ra chọn một đồ anh nuôi người chăm mày xin nhà lấy nào được rồi tôi lấy lấy nào được rồi đấy. OK. Đúng rồi. Đúng rồi. Nó mấy cái cái nhà không gì về nhà không xin được bao giờ gì bao giờ tôi với cả mấy nay nhà tôi nhà về gì vậy nhất là về mấy nhà không về mấy là tôi về mấy. OK. Đó nhà không nên bao giờ nhập vô anh điểm nhà đấy tao đi xa master đấy. Nếu mình thấy chắc cả wash nó nó là xí mày nó sẽ cái sẽ cho nếu đúng là mình chắc cái nào xí mày. OK. Oh, in our lobby, I mean, massaging, means I'll be on the chassis. Remember, don't check out, you know, away from project area to Florida. Do Melo any, Buzu, do we see in there? But one, eh? Huh? But you know, not to go join now, we are social media, ma, you know, the hate speech, the Canada Jan, the Kanemi Majama, Kitko, a piano, or counter speech, you, PMO, a piano, or a Biobu, Yiji, or not, but you know, do I? ဒီ TikTok မှာဆိုဟိုထိုင်းမှာလည်းမြန်မာသူအများကြီးနေရာကြာပြီးတော့လေထိုင်းစကားလည်းဟုတ်နေပြီတချို့တွေလည်းအရေးဖက်ကိုဟုတ်နေပြီဟုတ်ကဲ့ဆရာဟုတ်ဘုံပြောကိုယ်ကတခုပြန်ပြောဟုတ်အမှန်တကယ်မှာအမှန်ရန်နေဖြစ်ကြအောင်ဟုတ်ဒီလိုဘောပေါ့ဟုတ်တယ်အမှန်ပြည့်စုံဘောနော်ဟုတ်ဟုတ်အမုန်းစကားကြီးပွားများစာမကောင်းဟုတ်တယ်ဟုတ်ဆရာဟုတ်ဟုတ်ကဲ့ဘောအဲ့ဆိုတာတမီးကြည့်ရပြီဗျာတစ်စော့မှာအများ
โอเคเสียครับแล้วเดี๋ยวมาจิเมียจ้ะอิญญีญีญุญุญีจ้ะบ่เนาะโอเคครับครับแล้วทุกคนอ่ะเสียบ่อะคูดิโควิดขึ้นในไอ้เฉยมาดิล็อกดาวน์ฉะท่าในเนี่ยริมมาบ่เนาะเนี่ยริมมาเราน้าตาชีโยคะชื่อไอ้หลูนี่เนี่ยบะโลမျိုးปုံซันမျိုးเนี่ยจ๊ะใหม่ส่องๆหมู่ริโหไปนี่เลยสว่าเลยตีขึ้นมาเลยเสียไอ้ล็อกดาวน์ฉะในเนี่ยริมมาอะยินตัวอะคูล็อกดาวน์สมมุติสาปองตะละกุมาล็อกดาวน์ฉะเนาะยินตัวซีกันทุกชื่อเปียเราเมียนมาอยู่ကျမ ဆောင်ဆောင်တူပြီးနေစေခင်းလေးရှိတယ်။ဒါပေမဲ့အေးစေခင်းလေးဦးနှစ်ပိုင်းဟိုခဏပိတ်ထားတာလေ။ဒါပေမဲ့တခုတော့ရှိအောင်ပြန်ဟုတ်။မြန်မာဘလို့သမားကျော်ပဲမြန်မာနာတာရှိယောဂါကနည်းနည်းတော့ရှားတယ်။ရှိရောရှိတယ်။ဒါပေမဲ့ထိုင်းဆိုးရအစကအလုံးမလာလို့ခင်ရတော့ဘောပါမေး process မှာယောဂါရဲ့အကုန်လုံးစစ်ချလိုက်ပြီ။အော်ဟုတ်ကဲ့ဆရာ။ဟိုအသက်ကြီးရဲ့55နှစ်ကျော်ရတူလည်းလာလို့လို့မရဘူး။အော်ဟုတ်ကဲ့ဟုတ်ဟုတ်။အဓိကသမားနာတာရှိတွေးတိုးလို့စီးကျူလို့ရှိတဲ့သူကနည်းတယ်။ဒါကြောင့်လည်းရွှေပြောင်းနေကြတယ်မှာ။ကိုဗစ်လက္ခဏာပြင်းထန်စွာရှားလာတယ်။ဘာလို့လဲဆိုတော့သံသမမလုတ်တူတွေပဲလာကြအောင်။ဟုတ်ကဲ့ဆရာ။ဟုတ်ဟုတ်။ဒါပေမဲ့ဘာဖြစ်လဲဆိုတော့သူများရဲ့နှထိုင်းသူမျိုးနဲ့အတူတွဲနေပြီးတော့ထိုင်းတက်ကြီးရွက်ကိုလည်းသွားပြီးထိခိုက်နေတာရှိတယ်။ဘယ်လိုမျိုး။ဟုတ်ကဲ့ဆရာ။ဟုတ်ကဲ့ပါ။ဒါလည်းကျွန်တော်မြင်ပေါ့။အဲ့လိုရှုပြောင်းနေကြတယ်မှာနာတာရှိ non communicable disease လို့ခေါ်တဲ့ယောဂါရှားတယ်။ဒါပေမဲ့ဆိုတော့ဒီလို TB ယောဂါပေါ်တယ်။ဟုတ်ကဲ့။အချင်းမျိုးယောဂါအထိုင်းတော့ရှိတော့မယ်။ဟုတ်ကဲ့ဆရာ။နော်ဟုတ်နေစက်တီမောကျွန်တော်ဖျားဖျားယောဂါရှိတယ်အထူးပြေစိုက်ပွေးလုပ်တဲ့လုပ်သားတွေဟိုကချနာဘူဒီတို့မဲဟောင်းဆောင်တို့ရန်တောင်းတို့ပါရှိတော့မယ်ဟုတ်ကဲ့ပါဆရာဟုတ်ကဲ့အဲ့တော့ကျွန်တော်ဒီအထိုင်းစုနဲ့ကျွန်တော်ဒီရေဖက်အွယ်စီရစေကူသားမပေးနေရဟုတ်ကဲ့ပါဆရာဟုတ်အခုလို့ဖြေကြားပေးရတဲ့လေကျေးဇူးများတင်ပါတယ်ဆရာကျေးဇူးတင်ပါတယ်ဟုတ်ကဲ့ပါဟုတ်ကဲ့ပါဟုတ်ကဲ့ပါကျေးဇူးများတင်ပါတယ်ဟုတ်ကဲ့ပါAnd thank you very much, Dr. Yan Win Peel, Technical and M&E in charge for Global Fund project for migrant components. Could we have some recap in English for those of you who are watching? Sure. So according to Dr. Yan Win Peel, he is a bit worried about those who don't have health insurance and who are residing in Thailand currently. But for those who have health insurance, he said it's quite okay.And concerning the cooperation between the two governments, there is no clear decisions yet. But for the main area like Samosa Kong, they are trying their best, not only the Myanmar workers, but also the Thai government. And the Thai government is supporting and giving food and some other medical supplies for the workers. And lastly, doctor gave some advice to the Myanmar migrant workers, that is,There are a lot of Myanmar people and workers currently residing in Thailand, but out of them, not everyone has health insurance. That's why he encouraged everyone to follow the rules and regulations set by the government to control the spread of COVID-19 disease. And finally, he said one day there is a situation that can lead to a dispute between the two nationalities, Thai and Myanmar. He suggested Myanmar people not to make counter speech and not to spread the hate speech between the two nationalities. Thank you.
I have a question for both of you. Let's say like for a Myanmar migrant worker who is, I would say, living in Thailand, if they have, I would say, like a problem, or if they feel like they may be infected by the COVID-19, what could be the hotlines, or like how could they contact? Could you explain more? So those of you who are, you know, speaking Burmese, who would have this information and know what to do if they are infected? Yeah. Well, Okay, and what if Dr. Frank, what if they need other support? Where can they reach to? What kind of organization that they can reach to for support? For example, food or supplies. What kind of organization that they can contact? Okay, well, yeah. ညီမရွှေပြောင်းလို့တမမများအနေနဲ့ပေါ့နော်အခုဒီအထောက်ပံ့နေကိုဘယ်ဖွဲ့စည်းကနေရယူလို့ရမလဲဆိုတော့ကျွန်တော်တို့ LPN လို့ခေါ်တယ်အလုပ်တမကာကွယ်ရေးဖွဲ့စည်းကနေရနိုင်ပါတယ်ဖုန်းနံပါတ်အနေနဲ့က ပထမဆုံးကျွန်တော်တို့အခု Pfizer American ပြည်ထောင်စု company Pfizer နဲ့ Germany ပြည်ထောင်စု Germany က BioNTech ကိုထုတ်ထားတယ်ကျွန်တော်တို့ vaccine ရှိပါတယ်ကာကွယ်ဆေးရှိရယ်ပြီးတော့ Moderna company ကထုတ်ထားတဲ့ကာကွယ်ဆေးရှိရယ်အဲ့ကာကွယ်ဆေးနှစ်မျိုးကတော့သူကအမျိုးအစားတူတယ် mRNA vaccine မျိုးစားပဲဖြစ်ပါတယ်သူကသူထိုးရမှာတော့နှစ်ကြိမ်ထိုးရမယ်ပထမကြိမ်ကိုထိုးပြီးတာနဲ့ကျွန်တော်တို့ဒီ 50 ရာခိုင်နှုန်းကာကွယ်နိုင်တယ် Now, ຕົ້ມປັດຫນີມາດຸດຍະອຈင်ກາກွယ်ຊີ້ໂຫທູແມ່ອັນໂຕທູປີ້ວ່າຫຍັງເນາະເຈົ້າເຮົາໂຄຊະງາຍາຂາຍນົງທີ່ກາກွယ်ໄນແດ່ໂລກໍມິນີຍາຫນີບິວ່າທົ່ວປຽນຫາຊິບາແດ່ນາວຕະມິວ່າເນາະເຈົ້າເຮົາ S Oxford Deck ໂລ ને AstraZeneca ကမ္ဘာလို့ပူပေါင်းထုတ်ထားတာဖြစ်ပါတယ်ကျွန်တော်တို့ဒီပုံမှန်အားဖြင့်ပေါ့နော်ကမ္ဘာမှာကာကွယ်ဆေးထုတ်ဖို့အတွက်အနည်းကျွန်တော်တို့ဒီအချိန်ကာလအားဖြင့် 9 နှစ်ကနေ 10 နှစ်တိကျွန်တော်တို့ယူခဲ့ကြတာဖြစ်ပါတယ်ကျွန်တော်တို့အမြန်ဆုံးအနေနဲ့ကာကွယ်ဆေးထုတ်လုပ်နိုင်တာကကျွန်တော်ဂျိုက်တိုးကာကွယ်ဆေးကိုကျွန်တော်6နှစ်ကြာပြီးတော့ထုတ်နိုင်ခဲ့တယ်ပေါ့နော်ဒါပေမဲ့အ
ထွက်လာခဲ့ပါပဲကာကွယ်ဆေးကအဆင့်၃ဆင့်နဲ့ကျွန်တော်တို့ထုတ်ရပါတယ်ပထမဆုံးအဆင့်ကကျွန်တော်တို့ဒီတက်ခွဲခန်းထဲမှာဆန်တက်ရပါမယ်ဒုတိယအဆင့်ကကျွန်တော်တို့ဒီပရိသတ်နေမှာဆန်တက်မယ်တတိယအဆင့်ကတော့ကျွန်တော်တို့လူတွေမှာဆန်တက်ရတာဖြစ်ပါတယ်ခင်ဗျအခုလက်ရှိအနေနဲ့ကျွန်တော်တို့ UK ပေါ့နော်အင်္ဂလန်နိုင်ငံနဲ့အမေရိကန်ပြည်ထောင်စုမှာကျွန်တော်တို့ Pfizer ထုတ်ထားတယ် COVID-19 ကာကွယ်ဆေးကိုAmerican ပြည်ထောင်စုမှာဒီဇင်ဘာလ12ရက်နေ့မှာစပြီးတော့ကျွန်တော်တို့ဒီ Emergency Use Authorization ဆိုရဲဒါအရေးပေါ်အနေနဲ့အသုံးပြုဖို့ FDA American FDA ကနေပြီးတော့အတည်ပြုပြီးတော့လုပ်ပေးလိုက်ပါပြီပြီးတော့ကျွန်တော်တို့နောက်ပိုင်းမှာအခုကနေဒါကလည်းအတည်ပြုလိုက်ပါပြီကျွန်တော်တို့အာရှနိုင်ငံမှာဆိုရင်စောစောအနေနဲ့စင်ကာပူနိုင်ငံမှာပထမဆုံးအနေနဲ့ COVID Pfizer ကာကွယ်ဆေးရရောက်ရှိနေပြီဖြစ်ပါတယ်ခင်ဗျโอเคပါဆရာကျေးဇူးအများကြီးတင်ပါတယ်အဲ့တော့ကျမတို့လည်းဒီကာကွယ်ဆေးကိုအရန်ကိုမျှော်လင့်နေပါပြီเนาะဆရာโอเคပါခင်ဗျာโอเคဆရာဆက်လက်ပြီးတော့လေဒီ COVID-19 ရောဂါပိုးကဘယ်လိုလူမျိုးတွေအတွက်ပိုးပြီးတော့သတိထားသင့်လဲပြီးတော့ကူးစက်ဖို့အလားအလာပိုးများလဲဆိုတာလည်းဆရာတစ်ချက်လောက်ပြောပြပေးပါအောင်เนาะဆရာโอเคပါခင်ဗျာ COVID-19 ရောဂါပိုးကကျွန်တော်ခုနပြောတူတူပဲပေါ့เนาะပြအောင်ကူးတနိုင်တဲ့ဆေးကလက်ရှိမှာမပေါ်သေးဘူးမပေါ်သေးတော့ကျွန်တော်တို့ဒါကြောင့်မလို့ကျွန်တော်တို့ဒီကျွန်တော်တို့ရှိမှာရှိရကိုခါစနစ်နဲ့အဓိကတိုက်ဖျက်ဖို့လိုအပ်တယ်ဒါကြောင့်မလို့ကျွန်တော်တို့ကိုခန်းအားစနစ်ကောင်းဖို့လိုအပ်တယ်ပေါ့နော်ခုနညီမလေးမေးသူလိုပဲဘယ်လိုလူမျိုးတွေပို့ပြီးတော့တတိထားရမလဲဖြစ်ရင်ဘယ်လိုအသက်အန္တရာယ်ဆိုရင်ရလဲဆိုတော့အဓိကကိုခန်းအားစနစ်မကောင်းတဲ့လူတွေပေါ့ကျွန်တော်တို့ကိုခန်းအားစနစ်မကောင်းတဲ့လူတွေထဲမှာဘယ်သူတွေပါမလဲဆိုတော့ကျွန်တော်တို့အသက်အရွယ်ကြီးနေတဲ့လူတွေအသက်60နှစ်အထက်လူကြီးဖြစ်မယ်ပြီးတော့ကျွန်တော်တို့နာတာရှည်ယောဂအခန်းရှိရတဲ့လူတွေကန်ဆာရောဂါရှိရတဲ့လူတွေကျွန်တော်တို့စီးကြိုသွေးသွနှလုံးယောဂအဆုတ်ယောဂအခန်းရှိရတဲ့လူတွေနောက်ကျွန်တော်တို့မွေးရပါယောဂါရှိတဲ့လူတွေမှာပို့ပြီးတော့စိုးရင်ရပါတယ်ခင်ဗျဟုတ်ကဲ့ပါဆရာဟုတ်ကျေးဇူးအများကြီးတင်ပါတယ်ဟုတ်ကဲ့ပါခင်ဗျโอเคကျေးဇူးအများကြီးတင်ပါတယ်ရှင်ကျေးဇူးတင်ပါတယ် Thank you very much Dr. Frank for your very insightful medical knowledge I would say and I'm sure like a lot of our viewers will be benefit from this right right now we will have I would say the live update from Samut Sakhon with the Myanmar migrant worker on the line with us. Mingla ba shin. Mingla ba. Mingla ba go. Hop. Mingla ba shin. Mingla ba khmyar. Ja la ma dei bo shin. Ja la ma dei bo shin. Ago ja la ma dei bo shin.โอเคโอเคจ้าครับโอเคโอเคอกูมิงลามาเนาะโอเคอกูอกูโอเคๆมิงลาครับโอเคๆเนเน่เลยเนเน่เลยสู่นี่โลบครับอ๋อโอเคครับโอเคมาชิเออเซสเซ่แต่ค่อยดิปิ๊ดๆไปป้ายนี่โลบครับเนี่ยอ๋อโอเคๆๆมาสิอกูอกูปฐมาอู้ซงนี่อกูอกูย่องนี่ในญาณนี้โซ่ไปแล้วเปียๆไปโลยามล่ะกูโอเคโอเคอกูอกูเบเป้มาย่องนี่อ่ะแล้วใช่ครับကျွန်တော်မကြမ်းမပါတော့တိတ်မကြအောင်ဖြစ်နေလို့ပါခင်ဗျာ။ဟုတ်ကဲ့ရပါတယ်။ရပါတယ်။ဒီလိုလေအင်းမြင့်ကြီးဆိုတော့ဟောကျွန်တော်တို့ဒီမှာလူတွေရှိနေတယ်။ဒါကြောင့်အတန်လည်းနည်းနည်းလေးညံ့နေတယ်ကျွန်တော်တို့ဒီရှိမှာအဲဒီမှာကျွန်တော်တို့တိုင်ရောင်းလာတဲ့ပစ္စည်းတွေရဲ့။ဩဟုတ်ကဲ့ဟုတ်ကဲ့။ဟုတ်ကဲ့။အခုရောက်နေတဲ့နေရာလေးကဘယ်နေရာလေးလဲမသိဘူးကို။ဟုတ်ကဲ့။ဒါကတော့ကျွန်တော်တို့ပရိုင်တာဖွဲ့ထားတဲ့ဖွဲ့တယ်ပေါ့ခင်ဗျာ။ဩော်ဟုတ်ကဲ့ဟုတ်ကဲ့ကျွန်တော်တို့ကဒေသနာဝန်ထမ်းနေပေါ့ခင်ဗျာ။ဩော်ဟုတ်ကဲ့အဲ့ဒီမှာအကိုနေရထိုင်ရတာအဆင်ပြေရလားမသိဘူးကို။ခမခမလေးနော်။ဟုတ်ကဲ့ဟုတ်ကဲ့ရပါတယ်ရပါတယ်ရှေ့အေးစစ်စစ်ပါရှေ့အေးစစ်စစ်ပါပဲခင်ဗျာ။မကြားလို့ရပါတယ်ရှေ့ရပါတယ်ရှေ့အေးစစ်စစ်ပါနော်ကိုနော်။ဟုတ်ကဲ့ဟုတ်ကဲ့ဒီမှာကျွန်တော်တို့ကပစ္စည်းတွေဝိုင်းတဲနေတာ။ဟုတ်ကဲ့ကျွန်တော်ဒီနေ့ကျွန်တော်တို့တက်လိုက်နဲ့ကျွန်တော်တို့တွေးဒီလက်သားငါတွေးဖောက်ပြီးတော့ဒါကျွန်တော်တို့စစ်ဆေးမှုပြုကြပါခင်ဗျ။ဩဟုတ်ကဲ့ရှင်။ဟုတ်ကဲ့။ဟုတ်ကဲ့အခုတားရပြီလားမသိဘူးရှင်။ဘာဖြစ်လဲ။အခုညီမတို့ပြောတာတခြားတားရရဲ့လားမသိဘူးရှင်။အဲကျွန်တော်ဒီလိုကက်ကက်နားထောင်လို့ရှိနေတယ်ကြားပါတယ်။ဩဟုတ်ကဲ့။ဟုတ်ကဲ့ကြားတယ်ပြောပြမှာကြားဟုတ်ကဲ့အဲ့ဒီမှာအခုရောက်နေတဲ့နေရာနာမည်လေးကိုတစ်ချက်လောက်ပြောပြပေးလို့ရမလားရှင်အတားကျွန်တော်တို့တလာကုန်းတော့ဩဟုတ်ကဲ့အဲစမစခေါင်ခိုင်ဩဟာထိုင်မျိုးပေါ့နော်ဟုတ်ကဲ့တလာကုန်းပေါ့နော်ဟာအဲကျွန်တော်တို့အစွန်စေးပေါ့တလာကုန်းစွန်စေးဟုတ်ကဲ့ဩဟုတ်ကဲ့ပါရှင်အခုတော့အဲ့ဒီမှာနေရထိုင်ရတာရောအဆင်ပြေရဲ့လားဘလို့ခက်ခဲလေးတွေများရှိလဲပြောပြပေးပါအောင်ရှင်ခက်ခဲတော့ကျွန်တော်တို့ဒီမှာပေါ့ကျွန်တော်တို့ဒီမှာကိုဝိဒ်အပ္ပသမအောင်ဆောင်တွေ့တဲ့
18 ရက်နေ့အဲနောက်ပြီးတော့ဒီမှာကျွန်တော်တို့18ရက်နေ့ညနေပိုင်းကျွန်တော်တို့စစ်ဆေးမှုဖြစ်တယ်အဲ19ရက်နေ့ကျွန်တော်တို့စစ်ဆေးမှုလောက်တယ်နော်ကျွန်တော်တို့အဲ2000တို့ဖတ်ယူတယ်ပေါ့နော်အဲတရက်ပေါ့19ရက်နေ့ကျွန်တော်ပြောတာကြားရလားမသိဘူးဟုတ်ကဲ့ကြားရပါတယ်ရှင်ဟုတ်ကဲ့ကျွန်တော်ပြောတော့ရောကြားရလားဟုတ်ကဲ့ကြားတယ်ကြားပါတယ်ရှင်ကြားကြားရပါတယ်ရှင်ဟုတ်ကဲ့ဆက်ပြောပါနော်အကိုကျွန်တော်ဘာမှမကြားဘူးဖြစ်နေတယ်မဟယ်လိုဟုတ်ကဲ့အကိုကြားရလားရှင်အခုကြားရပြီလားမသိဘူးရှင်ဟယ်လိုအကိုကြားရရလားရှင်ကျွန်တော်မကြားဘူးမအတန်မကြားဘူးမတို့ဇီယာနေတယ်ဆိုကျွန်တော်အတန်မကြားဖြစ်နေတယ်ဟယ်လိုအကိုရောကြားရပြီလားရှင်那那家那都生意。OK， 阿姑阿姑哦，阿姑。生意搞唔啦，唔知嘛，就那么家务嘛都不要啦啦，就那不要啦，咱嘛都家。好，阿姑，结束咪啊，今天嘛联系。OK， 结束的嘛，然后阿姑。好，结束发现，好。那阿姑。Maybe there's some connection problem. Because he's live right there, right now. He also said in the video that he is right now, people are very crowded in the area. So, right now he is in the shrimp market at the Samusokon province. Mm-hmm. And he said that on December 19, they took the swab for the COVID-19 test. Mm-hmm. And that's it. Yeah. Okay. So it's very, very. Okay. Yeah. So we can see that, you know, like the live, I would say the live, the real time video, the real time footage at Shrimp Market right now. So of I think course, that we can see that a lot of people so still you, working. So at the video, you can see that they are preparing for the donation. Oh, yes. For the donation and supplies. Supply, yeah. Okay. Dr. Frank and Yimon, you know, there was, I would say, the recent cases about, you know, like Thai people, some Thai people, they, I would say, like may have expressed some discriminating words to Myanmar people. But actually, in fact, I as a Thai person would like to communicate this to all of our Myanmar friends who are watching this show. Please help, help me and all the Thai people that we are. We would like to support all the Myanmar workers, and not just me, I would say a lot of Thais. Yes. If you can see on the internet, they are expressing, I would say, their support, their love towards the Myanmar workers. Could you also share this message to all the Myanmar friends watching this show? Yes. ဟုတ်ကဲ့ပါရှင်အခုမကြသေးမီအချိန်အတော်တွင်းမှာဆိုပေမော်နော်ဒီကျမတို့တွေကြားသိနေရတော့ဒီထိုင်းလူမျိုးတွေဘက်ကနေပြီးတော့မြန်မာလူမျိုးတွေအပေါ်ခွဲခြားဆက်ဆံမှုအချို့တွေရှိခဲ့ရဲဆိုတဲ့တဲ့င်းတွေကိုကျမတို့ဒီကြားသိခဲ့ရတယ်တွေ့မြင်ခဲ့ရတယ်ပေါ့နော်ဒါပေမဲ့တစ်ဖက်ကတွေးကြည့်ရင်လည်းဒီထိုင်းလူမျိုးတွေဘက်ကနေပြီးတော့မြန်မာရွှေပြောင်းလူသမားများအပေါ်ဒီအတက်နိုင်ဆုံးဒီစိတ်ပိုင်းဆိုင်ရာရောပေါ့နော်ရုပ်ပိုင်းဆိုင်ရာရောအဆင်ပြေအောင်နေရထိုင်ရတာအဆင်ပြေအောင်လို့ဒီကုလီပံပိုးပေးမှုတွေလည်းဒီအများကြီးတွေ့နေရပါတယ်ပေါ့နော်ဟုတ်ကဲ့ပါရှင် Yes and also recently Yimon one of the very famous Thai celebrity his name is Art Pasut he also cooks like 300 boxes of stir fry pork and with basil for the Myanmar workers who are in quarantine at the sports stadium in Samusakon and he said that he never cooked this much before and he just wanted to show the support to Myanmar workers I would say not just him but a lot of Thais are also sending support through the organization to support migrant workers sending food and supplies and we are here to help you and to make all the Myanmar workers feel like home. Yeah. Okay. ခုနကပြောခဲ့သလိုပဲဆက်ပြောရမယ်ဆိုရင်ပေါ့နော်ဒီထိုင်းနိုင်ငံမှာရှိတဲ့ထိုင်းလူမျိုးတွေဘက်ကနေလည်းဒီမြန်မာလူသားတွေအပေါ်အများကြီးကူညီပံ့ပိုးမှုပေးမှုတွေရှိနေပါတယ်ပေါ့နော်အဥပမာတစ်ခုပြောရမယ်ဆိုရင်တော့ဒီထိုင်းနိုင်ငံကဒီနာမည်ကြီးဒီ celebrity တယောက်ဖြစ်တဲ့နာမည်ကတော့ Art Pasut လို့ခေါ်တဲ့ဒီ celebrity တယောက်ကဆိုရင်ပေါ့နော်သူကဒီမြန်မာလူသားတွေပေါ့အခုဒီစမုစခွန်မှာရှိတဲ့ဒီအကစားရုံမှာပေါ့ဒီ quarantine ဝင်နေရတဲ့မြန်မာလူသားတွေကိုတွားရောက်လှူဒန်းမှုအတွက်ကိုဒီဝတ်သားနဲ့ပေါ့နော်ဒီပင်စိမ်းနဲ့ချက်ထားတယ်ဒီဟင်းပေါင်းဟင်းခွက်ပေါင်းပေါ့နော်300ကိုသူကိုယ်တိုင်ချက်ပြုတ်ပြီးတော့တွားရောက်လှူဒန်းခဲ့တာကိုလည်းတွေ့ရပါတယ်ပေါ့နော်ဒီ
tua rồi em mua đi lượm nhiều lượm lắm một đôi đi vừa đã 60kg nhé đi bên dưới 5kg rồi tôi tôm đi rồi cô ra check khay rồi bộ rồi tôi biết ra check nhà rồi tôi đi lượm nhiều cho khám mà check khay bù bộ nó đi nhà mà lượm đã trên trên cô trên xã này xin nhé tôi đi lượm nhiều tôi yêu lượm lắm cái nào lấy đôi xe vào đấy xin học chứ tôi mai xin cái mà xin. So not just only we have updates from Thailand, but we also have you know, like updates from Myanmar as well. Yeah, as I would say, like a lot of Myanmar people watching the show may wonder, like, you know, what's going on right now in Myanmar? What's the current situation right now in Myanmar? Yeah. So we have on the line with us Woo Min Jaw, directly right from Yangon, Myanmar. He's a member of the Myanmar Press Council. Mingla Ba Shin. Mingla Ba. Mingla Ba Shin. Mingla Ba. Okay, Sia Mingla Ba. ဟုတ်ဆရာညီမမိမာရောအချိန်နေဘယ်လိုရှိပါလဲခင်ဗျာဟုတ်ညီမမိမာရောအခုပြီးခဲ့တဲ့ဆယ်ရက်လောက်အတွင်းမှာဒီအတီးပြုလူနာတွေ့ရှိမှုကတစ်ထောင်အောက်ကိုကျဆင်းလာတာပေါ့နော်ဆိုတော့ဒီဆယ်ရက်လောက်အတွင်းမှာအခုပြီးခဲ့တဲ့နှစ်ရက်သုံးရက်ဆိုရင်600လောက်မှာ600လောက်ထိရောက်လာတာပေါ့ဒီဟာက ချောက်ရာတိကျလာတဲ့သဘောရှိတယ်ဆိုတော့ရန်ကုန်မှာတွေ့ရှိမှုကဟိုပြီးခဲ့တဲ့လာရီနဲ့ရှင်တော့တော်တော်ကြီးကိုရောသွားတယ်လို့ပြောရမယ်ပြီးခဲ့တဲ့ဆယ်ရက်ထုတ်ပဲနဲ့ရှင်လဲတိတိတသာရောက်လာတာတွေရှိတယ်အခုပဲအချက်တစ်ချက်ကတော့ရန်ကုန်မှာရောသွားပြီးတော့မြန်မာနိုင်ငံရဲ့တခြားသောမြို့တွေကိုအရင်တော့အဲ့ဒီမြို့တွေမှာအဲ့လောက်ကိန်းဂဏန်းတွေမရှိခဲ့ဘူးပေါ့နော်အခု ကျန်တဲ့ကိန်းဂဏန်းတွေကဒုတိယလိုက်တာကမန္တလေးတိုင်းဖြစ်တယ်နောက်တတိယနေနဲ့ကိုးတိုင်းလို့မျိုးနောက်ပြီးတော့သကိုင်းတိုင်းလို့မျိုးအဲ့လိုမျိုးမြန်မာနိုင်ငံရဲ့တချို့နေရာတွေကိုကိန်းဂဏန်းတွေကပြန်သွားတွေ့တယ်သို့တော့တနင်္ဂနွေလုံးတိုင်းတာနယ်ကတော့ရောလာတယ်ဆိုတာကတော့ဒါကိန်းဂဏန်းတွေကတော့သိရတာပေါ့နော်ဟုတ်ကဲ့ပါဆရာဟုတ်အဲ့တော့ဆိုတော့တဖြည်းဖြည်းတိုးတက်လာပေါ့နော်ဆရာဟုတ
တာတွေရှိတယ်နောက်တစ်ခုကတော့mask step ကိုနောက်တစ်ခုကတော့ social distancing ကွာဝေးချားပြီးနေဖို့နောက်တစ်ခုက let's save ဖို့ဒီဟာကလည်းတဖြည်းဖြည်းနဲ့ဟိုကြာလာတဲ့ခါမှာတော့အလေးထားကနည်းနည်းပို့ပြီးတော့ဟိုလိုက်နာတဲ့လူညားလာတယ်လို့ပြောမှာပေါ့နော်လူစုတဲ့နေရာတွေဥပမာဈေးတွေဖွင့်ဈေးတွေအစားတောင်းနဲ့ပတ်သက်တဲ့ဈေးတွေဖွင့်လာရတယ်ပေါ့နော်စားတောင်းဈေးတွေဖွင့်လာရတယ်အဲ့လိုညားမျိုးတွေမှာပညာပေးတဲ့ဟာတွေရှိတယ်လိုက်နာမှုလည်းဖြည်းဖြည်းနဲ့တက်လာတယ်လို့ပြောမှာပေါ့နော်အလေးထားဖြစ်လာတယ်ပေါ့နော်ဟုတ်ကဲ့ပါဆရာဟုတ်အဲ့တော့ဆရာရန်ကုန်မှာတိုးတက်လာတယ်ဆိုတော့ stay at home ကရောထုတ်ပြန်ထားလုံးမဲ့လားဆရာဟုတ် stay at home ကရန်ကုန်မှာထုတ်ပြန်ထားသေးပဲရန်ကုန်ရဲ့ဟိုပြီးခဲ့တဲ့ရက်ပိုင်းမှာတချို့တော့ဟိုကြီးရွာအုပ်စုတွေပေါ့နော်ဒါပေမဲ့ရန်ကုန်တိုင်းတိုင်းလို့ဆိုင်တော့ဒီဟာဘာမှတော့ဟိုခြေပြန့်တဲ့ပုံမှန်မဟုတ်ဘူးအဲ့တချို့မှာရုပ်သိမ်းတာရှိတယ်ဒါနည်းနည်းလေးပဲပေါ့ကျန်တဲ့နေရာတွေမှာတော့ stay at home ရှိနေသေးပဲဟိုသို့တော့ဟိုလက်တွေ့အပြင်မှာအခြေအနေကတော့မလုံလုံမဖြစ်တဲ့စီးပွားရေးလှုပ်ဆောင်မှုတွေဟိုသွားလာလှုပ်ရှားမှုတွေပေါ့နော်ပွဲမဟုတ်ဘူးပေါ့နော်ပွဲတော့မဟုတ်ဘူးသို့တော့စီးပွားရေးကဟိုမလုံမဖြစ်တဲ့ဟာတွေနောက်ခါချမ်းမရေးစေကူတာမှုဟိုတခြားသောကိစ္စဝိစတွေပေါ့နော်မလုံမဖြစ်တဲ့ဟာတွေအဲ့ဓာတွေကတော့လှုပ်ဆောင်မှုတွေကတော့နည်းနည်းပုံများလာတာတွေ့ရတယ်ဟိုအတင်းကျပ်ဆုံးကာလလို့ပြောမယ်ဆိုရင်စက်တင်ဘာနဲ့အောက်တိုဘာစက်တင်ဘာနောက်ပိုင်းနဲ့အောက်တိုဘာလကုန်အတင်းကျပ်ဆုံးပေါ့လမ်းပေါ်မှာလူချင်းပြီးတော့ဟိုသွားလာကားသွားလာဆစ်ဆီးမှုတွေရှိတယ်ဒါပေမဲ့အခုတော့အဲ့လိုဟာမျိုးတွေမရှိတော့ဘူးဟိုသို့တော့ဟိုလှုပ်ဆောင်မှုတွေကတော့စောစောပြောတဲ့ဟိုအပြော်တို့ပန်းဖြေတာတို့အဲ့လိုဟာတွေတော့မဟုတ်ဘူး။နောက်ကြောင်းတွေလည်းပွင့်ပွင့်မရှိသေးဘူး။စားတော့ဆိုင်တွေထိုင်ခွင့်မရှိသေးဘူး။ဝယ်ဟိုပါဆယ်ပဲဝယ်ခွင့်ရှိတာပေါ့နော်။အဲ့လိုဟာမျိုးတော့အနေနဲ့ရှိသေးတော့ပြေးပြေးတော့စီလာတဲ့စီလာတဲ့ဆိုတာလူတွေထွက်လာတဲ့ဟာတော့ရှိတာပေါ့နော်။လှုပ်မလှုပ်ဆောင်လို့မဖြစ်တဲ့လှုပ်ဆောင်မှုတွေတော့ရှိတယ်။စက်ယုံတွေကတော့ဖွင့်တာပါတယ်ဒါစက်ယုံ။ဟုတ်ဟောဟုတ်ကဲ့ဆရာဟုတ်။အဲ့လိုဆိုတော့ဆရာပြောလို့ပေါ့ဒီstay at home ထုတ်ပြန်ထားပေးမယ်လေဒီလိုမျိုးပုံစံမျိုးနဲ့တော့နေထိုင်လက်ပတ်နေကြတာပေါ့เนาะဆရာဟုတ်ကဲ့ဟုတ်ပါတယ်မှန်ပါဟုတ်ကဲ့ဆရာဆရာခုနကပေါ့เนาะမန္တလေးမှာလည်းလူနာတွေများလာတယ်ဆိုပြီးတော့လေတွေ့ရတယ်ဆိုတော့ဆရာဘယ်လိုအကြောင်းများလာလဲမသိခင်ဗျာဟုတ်ဟိုဆိုတော့မန္တလေးမှာကျွန်တော်တို့ဟိုကျွန်တော်တို့မြင်ကောက်ချက်ပေါ့လေယူဆချက်ပေါ့ယူဆချက်ကတော့မန္တလေးကလည်းလူဦးရေအားဖြင့်ဒုတိယဟိုရန်ကုန်ပြည်အများဆုံးလူကြီးအများဆုံးမျိုးတပန်း 1.2 တန်းလောက်ရှိတယ်နောက်တစ်ခုကတော့
အကျဲဝန်းနဲ့ဆိုင်လူတွေကစုစုပူကပ်ပြီးနေကြတဲ့ဟာမျိုးမန္တလေးအနေထားဟိုရန်ကုန်က၅သန်းကျော်ရှိတယ်ဒါပေမဲ့ရန်ကုန်မြို့ရဲ့မြို့အကျဲဝန်းနဲ့မန္တလေးအကျဲဝန်းနဲ့ဆိုင်မန္တလေးကတော့ပို့ပြီးတော့စုစုစည်းစည်းနဲ့နေကြတဲ့သဘောမျိုးလည်းရှိတယ်နောက်တစ်ခုကလှုပ်ဆောင်မှုသွားလာလှုပ်ဆောင်မှုကလူချင်းချင်းထိတွေ့မှုလိုဟာမျိုးဟိုများတာရှိတယ်နောက်တစ်ခုကတော့ပြီးခဲ့တဲ့လပိုင်းတွေထိမန္တလေးကတချို့သောနေရာလေးတွေပဲဟို stay at home ချတာရှိတယ်။ကျန်တဲ့နေရာတွေကဟိုလွတ်လွတ်လပ်လပ်ပဲဆိုင်တွေလည်းဖွင့်ဖွင့်ရခဲ့ကြတယ်။ဟိုနေ့နဲ့ရခဲ့ကြတယ်ဆိုတော့ဒီဟာကဟိုမန္တလေးကအဖြစ်ပြင်းနဲ့များလာတဲ့သဘောလို့ထင်တယ်။လူတွေအနေနဲ့လည်းဟိုအပြင်းမထွက်ဖို့ရန်ကုန်လောက်တင်းကျပ်ဖို့ကခက်ခဲတဲ့အနေအထားရှိတယ်။မန္တလေးရဲ့စီးပွားရေးနောက်ခံအနေအထားစီးပွားရေးအနေအထားနဲ့လူတွေအော်နေလုံးနေစားဆိုရဲလူကြီးအချိုးစားကမန္တလေးကပုံများတယ်ဆိုရဲလက္ခဏာမျိုးလည်းရှိတယ်ပေါ့နော်ဒါတွေကဒီလိုမျိုးတက်လာတဲ့အကြောင်းရင်းတစ်ခုလည်းဖြစ်နိုင်ပါတယ်ဟုတ်ဟုတ်ကဲ့ပါဆရာဟုတ်အခုဒီကက်ယောဂအချင်းဒီမှာပေါ့နော်ဆရာဒီဆရာတို့သတင်းမီဒီယာအနေနဲ့ရောဘယ်လိုမျိုးလောက်ကင်နေရလဲမသိခင်ဗျာဟုတ်သတင်းမီဒီယာအနေနဲ့ကတော့ပြီးခဲ့တဲ့ကိုဗစ်ရဲ့ဟိုအစပိုင်းပေါ့နော်ဟိုမန္တလေးနောက်မိုင်းနဲ့ April မေလအဲ့မှာတော့မီဒီယာတွေကိုနှိုက်ပြီးပြင်လဲတလားလောက်သတင်းစာ print မီဒီယာတွေရက်ဆိုင်တဲ့ကြံကာလပေါ့လေကြံကာလတလားလုံးမှာရက်ဆိုင်တဲ့ဟာမျိုးရှိတယ်အဲ့ဒီကာလကတော့အပြင်ကိုလူတွေမထွက်ကြဘူး print မီဒီယာလိုမျိုးဟိုရောင်းမယ်ဆိုရင်လဲဝယ်မဲ့လူမရှိဘူးပေါ့နော်ဒါကြောင့်အဲ့ print လုပ်တဲ့ဟာတွေကိုအဲ့ဒီ April ကတော့ဒါတော်တော်များများအားလုံးရထားကြနေရောသတင်းစာရထားတယ်ဒါပေမဲ့အခုဒုတိယလှိုင်းလို့ဖော်မလာဒီ September လောက်ကနေစပြီးတော့ပြန်ပြီးတင်းကျပ်တဲ့အချိန်မှာတော့ဟိုသတင်းစာတချို့ဟိုသတင်းတစ်ပတ်လောက်ရပ်သွားတယ်ဒါပေမဲ့နောက်ပိုင်းပြန်ထွက်ဖို့ကြိုးစားကြတယ်အဲ့ချိန်မှာလည်းမီဒီယာကိုဟိုတမားတွေအနေနဲ့ထွက်ခွင့်ရတဲ့လူတွေတည်းမှမပါဘူးပေါ့လေဟိုရန်ကုန်ပြောတာပေါ့ဟမ်ရန်ကုန်မှာချိန်ဆိုင်တာမီဒီယာတွေဆိုတော့အဲ့ဒါကတော့လှုပ်လှုပ်ကန်ရတဲ့အခြေအနေတွေအခုလည်းသတင်းမီဒီယာတော်တော်များများကအိမ်ကနေလုပ်ကြရရှိတယ်ဖုန်းဆက်ပြီးမေးကြရရှိတယ်ဗီဒီယိုကွန်ဖရင့်နဲ့အင်တာဗျူးကြရရှိတယ်ဒါပေမဲ့တချို့လည်းဓာတ်ပုံရမှဖြစ်မယ်ဆိုရဲဓာတ်ပုံရရတဲ့အနေအထားမျိုးတွေမှာသွားပြီးရိုက်ကြရတယ်လေသတင်းဓာတ်ပုံတွေလည်းရှိပါတယ်ဟိုလူကိုယ်တိုင်တချို့ဖြစ်ပြက်နေတဲ့အဖြစ်ပြက်တွေသွားပြီးဗီဒီယိုအင်တာဗျူးဆက်ပြီးအဲ့လိုမျိုးလုပ်တာတွေလည်းရှိတာတော့ရှိတယ်ဒါပေမဲ့ဟိုအများစုကတော့တဝက်ကြော်ကြော်လောက်ကတော့အဲ့လိုမျိုးဗီဒီယိုကွန်ဖရင့်နဲ့ပြောဆိုတာဆက်သွယ်တာဖုန်းနဲ့ဆက်သွယ်တာအဲ့လိုဟာမျိုးနဲ့လုပ်နေကြသတင်းစာတွေတော့ဟိုပုံမှန်ထွက်နေကြတယ်သို့တော့ဟိုသွားလာတစ်မျိုးနဲ့တစ်မျိုးဟိုအရင်လိုဟိုခုံစီစီးဆင်းမှုကမြန်မြန်ဆန်ဆန်မဟုတ်ဘူးကားတွေကစစ်စစ်ကိတ်တွေမှာရရတယ်ဒရိုင်ဘာတွေကတက်ဆေးရတယ်ဆော့တက်ဆေးရတယ်အဲ့ဒါတွေကြောင့်ဟိုဆောင်းရီတွေရော့ကြတာတော့စီးပွားရေးကထိခိုက်တဲ့အပိုင်းတွေလည်းရှိတာပေါ့နော်မီဒီယာတွေအနေနဲ့ဝင်ဝင်ထိခိုက်တဲ့အပိုင်းတွေလည်းရှိပါတယ်ဟုတ်ကဲ့ပါဆရာဟုတ်မီဒီယာအနေနဲ့ပေါ့နော်စီးပွားရေးနဲ့ပတ်သက်ပြီးတော့ဟိုတော်တော်လေးတော့တက်ရောက်မှုတွေတော့ဖြစ်သွားတာပေါ့နော်ဆရာဟုတ်ကဲ့ဟုတ်ကဲ့ဆရာဒီအခုဒီကိုဗစ်ဖြစ်နေတော့လေဆရာဒီဒုတိယလှိုင်းတွင်းမှာပေါ့မြန်မာဆိုရအနေနဲ့ရောဘယ်လိုစီမံခန့်ခွဲမှုတွေလုပ်နေလဲမသိဘူးခင်ဗျာဟုတ်ကဲ့ရေပြာအဖြစ်ချုံငုံပြီးပြောမယ်ဆိုရင်တော့ဒီစက်တင်ဘာလနောက်ပိုင်းကလေးကစက်တင်ဘာပေါ့လေအဲ့ဒီကလေးကညင်ညာခဲ့တဲ့ဟာ containment policy ဆိုတာပေါ့နော် containment policy ကတော့ဟိုအကေတမ်းရရှိတဲ့လူနာဖျားရဲဆိုရင်အဲ့ဒါကိုစောင့်ကြည့်မယ်ဟိုအကေ positive ဖြစ်တယ်ဆိုရင်သူ့ကိုဆေးရုံပို့မယ်ပြီးတော့သူ့နဲ့ထိတွေ့တဲ့ပထမထိတွေ့တဲ့သူပေါ့နော်ဓာတ်ရိုက်ထိတွေ့တဲ့သူတွေအားလုံးကို quarantine center ပို့မယ်ဆိုတော့အဲ့လိုဟာမျိုးပြီးတော့ရက်ကလည်းရှိတယ်ပေါ့နော်ဆိုတော့အဲ့ဒီ containment policy ကတော်တော်လေးတင်းတင်းကျပ်လုပ်တယ်သို့တော့ဟို trace လိုက်နိုင်လားဆိုတော့ trace မလိုက်နိုင်တဲ့အစအဆုံးကြီးမလိုက်နိုင်တဲ့အခက်အခဲတွေလည်းအများကြီးရှိပါတယ်ဟိုတွေ့တဲ့နေရာမှာတော့အဲ့တွေ့တဲ့ဟာကိုထိန်းထားတဲ့ contain လုပ်တဲ့ဟာတော့ရှိတယ်သို့တော့ trace ကိုတော့ဟိုတကယ်တမ်းကျတော့နိုင်နိုင်ပေါ်ကခက်ခဲတဲ့အများကြီးရှိတယ်ထိန်းခေါ်မှုတွေအများကြီးရှိတယ်ပေါ့နော်ဆိုတော့အဲ့ဒီဟာနဲ့နောက်ချက်လောက်လာတယ်သို့တော့ဟိုနောက်ကရွေးကောက်ပွဲလည်းရှိတယ်ဟိုဒီညမှာရွေးကောက်ပွဲနဲ့ပတ်သက်တဲ့ဟိုတချို့တော့စီတန်းလှည့်လည်မှုတွေရှိတယ်တချို့တော့စုဝေးမှုတွေရှိတယ်ရွေးကောက်ပွဲနေ့မှာမဲပေးတဲ့ဟာမှာဟုတ်ကဲ့ဆရာညောလူစုလူဝေးနဲ့တန်းစီရတဲ့ဟာတွေရှိတယ်ရွေးကောက်ပွဲကြောင့်တချို့တော့ကိန်းကနန်းတွေပြန်တက်လာရှိတယ်။အခါရွေးကောက်ပွဲမှာမဲနိုင်ပြီးတော့လူစုလူဝေးနဲ့ဟိုအောင်မွေးခံကြတဲ့အားမျိုးတွေလည်းရန်ကုန်နဲ့မန္တလေးမြို့တွေမှာဖြစ်ခဲ့တော့ဒါတွေကြောင့်ကရက်လေဟိုရွေးကောက်ပွဲပြီးနေမှာလနောက်ပိုင်းတွေမှာဒီကိန်းကနန်းတွေကတိတ်မကြနိုင်တာတွေလည်းရှိတာပေါ့နော်။ဆိုတော့အခုကတော့ containment policy ကတော့တရားဝင်တော့ဟိုဒီတိုင်းပဲရှိနေသေးပဲသို့တော်လည်းဟို quarantine နေတဲ့ရက်တို့ဘာလို့ရှော့ချလာတာတွေရှိတယ်
Now, the crowd, Luri Jarema, Luru Jarema, the Kali Maro, Yoga Mapintanye, or Kuaku, the Kobe Lekana, the Chukara River, Piadole, or Chine, so why in Hoying, Kuaku, who ain't Emma Makuaku, or Melcome, Tijani, like Chin, Elmio Chokate Hamurile, or Shilara, Tuyara, one of Daja, D. King Nani Alonga, who Pitta Dugan Along, King Nane Yauta, Hochima Homelo, Elmule. တော့တစ်ခါကကောက်ချက်ချရင်တော့ကောက်ချက်ချလို့ရတယ်တိုးတိုးအဲ့လူတွေကတော့တဲ့နေဆိုရင်အဲ့လူတွေမဟုတ်ဘူးဟိုဒီဟာကိုကြောက်ဖြတ်သွားတဲ့လူတွေလို့ပြောရမယ်ထင်ပါတယ်ဟုတ်ကဲ့ပါဆရာဟုတ်အခုပေါ့နော်ဆရာဒီလေးချောင်းတိုင်းနေကပြည်တွင်းလေးချောင်းတိုင်းနေကတော့ပြန်ပြီးတော့ဖွင့်နေပြီးတော့ကျွန်တော်တို့တွေ့လိုက်တယ်ပေါ့နော်ဆရာဟုတ်ကဲ့ဒီပြပလေးချောင်းတိုင်းနေနေကိုဘယ်တော့လောက်
ni pi ke 16 ni sa ro okay ji pa lai chang line ga ro da chwe nwe mu ya ne mai khon ni ya ro la me january long la ma phwin mu ho chwe nwe ni ja de sin sa ni ja de ho da tet sai ne taung chi de tu de ka a lo myo pyo so ra ra chi de bo no di ja de ma a chi ni ta khu khu pyaung le ma shi yin no naingan da ka ne ဟုတ်လားစီးငင်းတက်မှတ်ချက်တွေဟိုသဘောတူညီချက်တွေအပြန်လန်အဲ့လိုဟာတွေရတော့ဇန်နဝါရီလလိုမျိုးတွေမှာစပြီးတချို့တော့ line တွေပြင်ဟိုပြေးဆွေးနိုင်မယ်လို့ထင်ပါတယ်တချို့တော့အဓိကကြရတဲ့ဟိုခီးစဉ်တွေပေါ့နော်ဟုတ်ဟုတ်ကဲ့ပါဆရာဟုတ်နောက်တစ်ခုကပေါ့ဆရာကျွန်တော်တို့အခုဆိုရင်လည်းထိုင်းမှာရောက်ရှိနေတဲ့မြန်မာဆရာလည်းသိမှာပေါ့ဆရာထိုင်းမှာရောက်ရှိနေတဲ့မြန်မာလူသားတွေအခုပြန်ပြီးတော့ပေါ့နော်သူတို့အတွင်းမှာ covid ကျော်ကတပံလူစုလူဝေးအများကြီးနဲ့ဖြစ်လာတာပေါ့เนาะဆရာအဲ့ဒါနဲ့ပတ်သက်ပြီးတော့ကျွန်တော်တို့ဒီနိုင်ငံတော်အတိုင်းအမြခံပုံကိုတောင်ဆန်းစုကြည်အနေနဲ့ဘယ်လိုများပြောဆိုတာမျိုးရောရှိလဲမသိဘူးခင်ဗျာဟုတ်အခုရဲ့ထီတော့ဒီနေ့ထီတော့ပေါ့เนาะဒီကြိုကြားကြိုကြားနိုင်ငံတော်အတိုင်းအမြခံပုံကိုရဲ့မိခွန်းနေတဲ့မှာတော့တရားရည်ညွှန်းပြီးပြောဆိုတာတော့မရှိပါဘူးဟိုတို့တော့ရေပြားအဖြစ်တော့တော့ချွေးပြောင်းလုပ်သားတွေနဲ့ပတ်သက်တဲ့ကိစ္စတွေနဲ့ပတ်သက်လို့ပြီးခဲ့တဲ့ဇွန်လဆိုတာထိုင်းနိုင်ငံကဝန်ကြီးချုပ်နဲ့တွေ့တဲ့အချိန်မှာချွေးပြောင်းဒုက္ခသည်ရေးကိုလည်းဟိုခေါ်ချက်သွင်းဖို့ပြောင်းပြီးပြောဆိုခဲ့တာရှိတယ်ဆိုတော့ဒီတန်ယုံတွေကိုတော့မြန်မာတန်ယုံပေါ့လေထိုင်းနိုင်ငံမြန်မာတန်ယုံကိုတော့ဒီလိုကိစ္စမျိုးတွေကိုစောင့်ကြည့်အကူအညီပေးဖို့တော့ဟိုညွှန်ကြားရတာမျိုးတော့ရှိမယ်လို့ယူဆရတယ်ပေါ့သို့တော့မိခွန်းထဲမှာတော့တရားရည်ညွှန်းပြောဆိုတာတော့အခုချိန်ထိတော့ဟိုမကြားမိသေးပါဘူးဟုတ်ကဲ့ပါဆရာဟုတ်ဟုတ်ကျေးဇူးအများကြီးတင်ပါတယ်เนาะဆရာအခုကျေးဇူးပါခင်ဗျာကျေးဇူးပါခင်ဗျာကျေးဇူးပါ And on the line with us we have just talked to U Min Jod right from Yangon from the Myanmar Press Council regarding the situation of the COVID-19 in Yangon Yeah Yes so not just only you know like I'm sure like some we have got I would say some questions from our viewers that I would say Myanmar people would like to travel to Thailand. Yeah. And you guys have just made it here. Yeah. I was in, well, not here recently, but a few months back. Yes. Could you share with us your experience, you know, traveling back to Thailand and the process and everything, you know, like maybe share for your Myanmar friends watching the show here. Yeah. First of all, ပထမဆုံးအနေနဲ့ပေါ့နော်ကျွန်တော်ပြောပြချင်တာကျွန်တော်ကတော့ဒီထိုင်းနိုင်ငံကိုပြန်ပြီးတော့နိုဝင်ဘာလကုန်လုံးကဝင်ပြန်ပြီးတော့ပြန်ရောက်လာပါခင်ဗျာအပထမအဦးဆုံးကျွန်တော်ပြောပြချင်တာပေါ့နော်ဒီသူတို့ထိုင်းဆိုရနေပြီးတော့ပြည်ပမြန်မာပြည်ကနေပြီးတော့ဝင်မယ်ဆိုရင်လိုအပ်တဲ့ဟို document အနေနဲ့ပေါ့နော်ပထမဆို visa ရှိရမယ် visa အလုပ်ရှိရလူဆိုရင်အလုပ် visa နဲ့နောက်ကျောင်းတက်မဲ့လူဆိုရင်တော့ကျောင်း visa နဲ့ visa ရှိရမယ်နောက်တစ်ခုက COE လို့ခေါ်ရကျွန်တော်တို့ certificate of entry ဒါကတော့ဒီ Thai immigration ဒီ Thai လူဝင်မှုကြီးကြပ်ရနေပြီးတော့စီစစ်မယ်document ဖြစ်ပါတယ်ပြီးတော့ကျွန်တော်တို့ health insurance ပေါ့ health insurance ကအနည်းဆုံးဒေါ်လာ3,000ထိကို cover ဖြစ်တယ် health insurance ကို travel insurance ကိုပါပါမယ်နောက်ကျွန်တော်တို့ fit to fly fit to fly ကကျွန်တော်တို့ဒီတိုင်းကိုမထွက်ခွာမီ82နာရီတွင်လောက်ထားရမယ် fit to fly ဒါဆိုတော့ကျွန်တော်တို့ဆရာဝင်ကနေပြီးတဆင်းပေါ့နော်စစ်ဆေးထားရဒီစစ်ဆေးချက်ပါမယ်ပြီးတော့ကျွန်တော်အရေးကြီးဆုံးကကျွန်တော်တို့ NHL အမျိုးသားကျန်းအမျိုးသားတခွဲခန်းမှာကျွန်တော်တို့စစ်ထားတယ် COVID-19 test RT-PCR test ဖြေ result ပါပါမယ်ခင်ဗျအဲ့ဒါဒီ5ခုဒီ5ခုနဲ့ကျွန်တော်တို့ဒီထိုင်းနိုင်ငံကိုပြည်စုံမှာဝင်လာလို့ရပါတယ်ခင်ဗျ
ဟုတ်ကဲ့ပါရှင်ပြီးတော့လေဆရာကျမတို့ဒီထိုင်းနိုင်ငံနဲ့ဝင်လာပြီဆိုရင်လည်းဟိုထိုင်းလေစိတ်ကပေါ့နော်ကျမတို့ဒီသက်ဆိုင်ရာဟိုတယ်တွေပေါ့နော် quarantine ဝင်ဖို့အတွက်ဟိုတယ်တွေကိုမသွားခင်မှာသူတို့ဒီလုပ်ပေးထားတဲ့စနစ်လေးရလည်းအရန်ကိုအဆင်ပြေရယ်နော်ဆရာဟုတ်ကဲ့ပါကျမတို့လေကိုရိုးစိမ့်လူရိုးစိမ့်မှုမဖြစ်သွားအောင်ပေါ့နော်တက်နိုင်တော့သူတို့ဒီအကောင်းဆုံးထိမ့်သိမ့်ပြီးတော့လုပ်နေရလဲဒါအရန်ကိုအားရဝယ်ရဖြစ်ပါတယ်ပေါ့နော်ပြီးတော့ဒီကျမတို့လေစိမ့်မှာလုပ်ဆရာရှိတာကိစ္စပြီးသွားပြီဆိုတော့ကျမတို့သက်ဆိုင်ရာဒီဟိုတယ်ကကားတွေကလာဆောင်ပြီးတော့အကျိုးနေတယ်ပြီးရင်ကျမတို့ရဲ့ဒီသွားဆရာသူကိုသွားမယ်ပေါ့နော်ကိုတူတင်ပြီးတော့ booking လုပ်ထားတဲ့ hotel တွေကိုကျမတို့ဒီသွားလာရတယ်ပေါ့နော်သူတို့လာခေါ်တဲ့ကားနဲ့ပြီးတော့ကျမတို့ hotel မှာဒီ14ရက် quarantine ဝင်ရတယ်အဲ့ဒီလိုမျိုးဒီ quarantine ဝင်ဖို့အတွက်ကိုလည်းဒီကျမတို့ဒီ Facebook မှာပဲအလွယ်တကူ share လုပ်ရတယ် website တွေမှာလည်းပြထားတယ်ဟုတ်ကဲ့ကျမတို့ဒီအတိလူသုံးများဆိုရင်တော့ဒီ alternative state quarantine ဆိုရယ်ဒီ Facebook page လေးရှိရယ်ပေါ့နော်ဟုတ်ကဲ့အဲ့ဒါကျမတို့အတွက်ကျမတို့ပဲနော်ဆရာတို့လည်းအသုံးဝင်ခဲ့မှတင်တယ်ဝင်ပါတယ်ခင်ဗျာအဲ့ဒါကိုအားကိုပြီးတော့လာခဲ့ရဟုတ်တယ်ဟုတ်တယ်အဲ့ဒီမှာဆိုရင်ကျမတို့ hotel list လေးတွေရှိတယ်ဈေးနှုန်းအားစအတိအကျပေါ့နော်ဆက်သွယ်ရမယ် email အားစပေါ့နော်အပြန်အလှန်ဆက်သွယ်ရမယ်ဟုတ်ဟုတ်ကြည့်လို့ရတယ်ကိုတို့အဆင်ပြေတဲ့ဟာလေးကိုရွေးချယ်ပြီးတော့ပေါ့နော်ကျမတို့လာ booking ယူလို့ရတယ်လာလို့ရတယ်ပေါ့နော်ပြီးတော့ hotel မှာနေရတဲ့အတွေ့အကြုံရောဆရာအဆင်ပြေခဲ့တယ်မလား hotel မှာတော့နေတယောက်တည်းတော့နေရပေါ့နော်ဒါပေမဲ့လည်းကျွန်တော်ကတော့internet เนี่ยကျွန်တော်ကတော့တငယ်ချင်းတွေပေါ့တော့ဉာဏ်နဲ့ဖုန်းခေါ်ဟိုလူခေါ်ဒီလူခေါ်သိမလားအဲ့တော့ဗီဒီယိုတွေပါကြည့်ရုပ်ရှင်ပါကြည့်ပေါ့နော်တွေ့ကြုံအစ်တလေးတွေပေါ့နော်တွေ့ကြုံတွေပေါ့နော်ဟုတ်အဲ့တော့မဟုတ်ပေါ့မလာခင်မှာတော့အရေးကြီးဆုံးကတော့ဒီလင်းရင်ဘဲချင်းရှိလဲပြီးတော့ကျွန်တော်တို့ဒီတန်ယုံနဲ့ဆက်သွယ်ရမယ်ပြီးရင်ကျွန်တော်တို့ဒီအရင်ဆုံးကျွန်တော်တို့ hotel quarantine ကိုတော့ကိုရွေးချယ်ထားပြရပေါ့နော်ကိုဘက်ကိုဘယ်လောက် budget နဲ့နေမလဲပေါ့နော် hotel ကအမျိုးမျိုးဈေးနှုန်းမျိုးမျိုးနဲ့ရှိရဆိုတော့လေဟုတ်ကဲ့ခင်ဗျာဟုတ်ဟုတ် Okay before we end our program today how do I as a Thai express love to Myanmar people what would be the correct phrases in Burmese thatcorrect phrase in Burmese I should say to Myanmar people to express the love along go chip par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 e so we have to do the mini heart too right when yes. we say yeah, yeah, that's so we say it. Like yeah, heart along go chip pare so it means like we love you all right along go chip pare okay thank you very much for watching our show today and see you again tomorrow same time same place 5 p.m. on Thai PBS World Facebook and YouTube channel and we'll be updating more on the COVID-19 and for the Myanmar people and foreigners in Thailand as well. So we end today with some fun TikTok clips by the Myanmar and we'll end today with this and I am Audrey Tang Mi Sang.ဟုတ်ကဲ့ပါရှင်။ကျမကတော့ရီမွန်ချူဖြစ်ပါတယ်ရှင်။ message ကြရင်လည်းပြန်လည်းတွေ့ကြရအောင်နော်။ဟုတ်ပါ။အားလုံးကျေးဇူးများတင်ပါတယ်။ကျေးဇူးတင်ပါတယ်ရှင်။လက်ကိုခနခနစေးပါလူစုလူဝေးဆောင်ရှားပါနာစိတ်ချောင်းဆိုရင်အိုးထားပါ။ကိုကြောင့်ကိုဆက်သွာမာဒါလုံးဝလုံးဝမကောင်းပါမိကစကားခွဲပါလက်ကိုခနခနစေးပါလူစုလူဝေးဆောင်ရှားပါနာစိတ်ချောင်းဆိုရင်အိုးထားပါကိုကြောင့်ကိုဆက်သွာမာဒါလုံးဝလုံးဝမကောင်းပါမိကစကားခွဲပါလက်ကိုခနခနစေးပါလူစု